ဘုန်းကားဦးဆောင်တဲ့မမအမျိုးသားတော်လှန်ရေးတပ်မတော် VNRA ဖွဲ့စည်းတဲ့ပေါ်အမျိုးသားညီညွတ်ရေးဆိုရ NUG တာဝန်ရှိသူတွေနဲ့ဆွေးနွေးညီနိုင်သဘောတူညီချက်လုံးဝမရှိခဲ့ဘူးလို့ NUG သမရယုံကစက်တင်ဘာလ12ရက်နေ့မှာထုတ်ပြန်ပါတယ်။ NUG သမရယုံပြောရေးဆိုခွင့်ရှိသူရဲ့ထုတ်ပြန်ချက်အရမြေပြင်တော်လှန်ရေးခေါင်းဆောင်တွေကိုအတိမတ်ပြုခြင်းနဲ့တော်လှန်ရေးအတွက်စူးစီးညီညွတ်မှုကိုခြေတည်ပြီးယာယီသမရဒူဝါလက်ရှိလာနဲ့ကာကွယ်ရေးဝန်ကြီးဦးရီမွန်တို့ကအခုနှစ်မေလ2ရက်နေ့မှာမြမတော်ဝင်ငကားတက်တော်MRDA ခေါင်းဆောင်ဘိုးနဂါကို Zoom meeting ကတဆင့်လက်ခံတွေ့ဆုံခဲ့တယ်လို့ဖော်ပြပါတယ်။တွေ့ဆုံခြင်းရဲ့အဓိကရွေးချက်မှာကာကွယ်ရေးဝန်ကြီးဌာနနဲ့မဟာမိတ်တွေစစ်ဒေသလိုက်တိစောက်ထားတဲ့အမိတ်ပေးကိုကဲမှုစနစ် COC မှာပါဝင်ဆောင်ရွက်ကြဖို့နဲ့မြို့သားညီညွတ်ရေးဆွေးနွေးကမြေပြင်မှာတိစောက်နေတဲ့အုပ်ချုပ်ရေးကာကွယ်ရေးဆိုင်ရာယင်းရတွေနဲ့ညှိနှိုင်းပူးပေါင်းဆောင်ရွက်ဖို့လို့ NUG ဘက်ကရှင်းလင်းပါတယ်။ဒါ့အပြင်တော်လှန်ရေးလွန်ကာလမှာအကောင့်တွေပေါ်ရမဲ့လုံခြုံရေးကဏ္ဍပြုပြင်ပြောင်းလဲရေးဆိုင်ရာအစီအစဉ်တွေမှာလက်ခံပါဝင်ဆောင်ရွက်ဖို့အဲ့ဒီကိစ္စရပ်တွေကိုအလေးထားပြောဆိုခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ယာယီသမရဒူဝါလက်ရှိလာနဲ့ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမိုအနေနဲ့အတက်ပါဆွေးနွေးချက်တွေကလွှဲရင်အခြားဘယ်ဆွေးနွေးချက်သဘောတူညီချက်တစုံတရာလုံးဝမရှိခဲ့ဘူးလို့ NUG သမရယုံကတုံ့ပြန်လာတာပါ။မြို့သားညီညွတ်ရေးအစိုးရ NUG သမရယုံရဲ့တုံ့ပြန်ချက်ပေါ်မမမြို့သားတော်လှန်ရေးတပ်မတော် VNRA ဥက္ကဋ္ဌဘိုးနဂါကအငင်းခုံသဘောမျိုးတက်ရောက်သွားမှစိုးရိမ်တဲ့အတွက်ဘာမှမပြောလို့တော့ကြောင်းနဲ့တော်လန်ရင်အတွက်ဆက်လက်စ조사သွားမယ်လို့တန်လွင်တိုင်းကပြောပါတယ်။နိုင်ငံလယ်ပိုင်းကြီးစီရေးပြင်းထန်တဲ့စကိုင်းတိုင်းတွင်းကတော်လန်ရင်သမားတဦးဖြစ်တဲ့ MRDA ခေါင်းဆောင်ဘိုးနဂါကဗမာအမျိုးသားတော်လန်ရင်တက်မတော် BNRA ကိုဖွဲ့စည်းကြောင်းစက်တင်ဘာလ9ရက်နေ့မှာကြေညာခဲ့တာပါ။ MRDA တရင်တပ်ဖွဲ့တွေပါဝင် NUG ကာဝေးရေးဝန်ကြီးဌာနရဲ့အမိတ်ပေးကိုကဲမှုစနစ် COC အောက်မှာအကြောင်းမျိုးကြောင့်ဝင်ရောက်ခွင့်မရတဲ့ဒေသခြေဆိုင်ပြည်သူကာကွယ်ရေးဖွဲ့တွေနဲ့ပူးပေါင်းပြီးမမမြူသားတော်လည်တက်မလို့ BNRA ကိုဖွဲ့စည်းတာလို့ဘုန်းနဂါကဆိုပါတယ်။ဒါအပြင် BNRA ကိုဖွဲ့စည်းတာဟာတစင်တောင်တာမဟုတ်ပဲ NUG သမရဒူဝါလက်ရှိလာကာကွယ်ရေးဝန်ကြီးဦးရီမွန်တို့အပြင်သက်ဆိုင်ရာဌာနတာဝန်ရှိသူတွေနဲ့ဆွေးနွေးညှိနှိုင်းခဲ့ပြီး NUG အစိုးရကာကွယ်ရေးဝန်ကြီးဌာနနဲ့လက်တွဲလှုပ်ဆောင်သွားမယ်လို့သူကပြောဆိုခဲ့တာပါ။မမမြူသားတော်လည်တက်မလို့ BNRA ဖွဲ့စည်းခဲ့တဲ့စက်တင်ဘာလ9ရက်နေ့မှာဘုန်းနဂါရဲ့ပြောဆိုချက်ပေါ်မြူသားညီညွတ်ရေးအစိုးရ NUG သမရယုံဘက်ကနေအခုလိုကြီးညာချက်ထုတ်ပြန်လာတာဖြစ်ပါတယ်။